alone another. This come at nothing, more powerfully, more powerfully broken color like the camera, color good on the camera. I powerfully jar a bone and pan mono. I don't know what checker, the checker, no color pan mono, color. My lama now yet, color year, color pan. A color neighborhood, color pan you upon it, no pattern in a pan pattern, no pattern would know more do it then, no more pattern is cook and channel. I don't want to go color with that name, color name machine, do not the sign and more about the jar to all the jam. That color in neighborhood. The color with nearly over that on, class to them. PTN, SUCCE, FSS subdocument it's called. Primary class not don't know, no. Set body, don't let me. Behind, not. Come on, more about some. More, T and video. More dialogue, T I A, the target of the Jehu, the teacher would do, no. More dialogue. I don't know. More content session. Okay. No. Hello, look, be that. No, that low, you know. Mataba more dialogue, more content session. No, hello, look, be that, man. Being no clone. Bama, young and shield more. I drop to know clone. To know the clone, to know the dialogue powno, set to be young. I drop to know that. Data talking. Data talk. More so data talk is review more do PM no pito hai data target I need to ne no che am no more so I do no plan okay pito hai di ma kuna no ID နဲ့ချိန်ဖို့တော့ကိုဒီ model ပေါ့ဟောဒီနေရာမှာ data target မှာရှိတဲ့ ID မှသိအောင်လို့ hash sign တစ်ခုထည့်လိုက်မယ်ပြီးတော့ရင် save ပြီးတော့ကျွန်တော်နောက်တစ်ခေါက်ပြန်စမ်းကြည့်အောင် okay နော် hello ဆိုတဲ့စာသားလေးကျွန်တော်စပြီးပေါ်လာပြီခလုတ်လေးနှိပ်လိုက်တဲ့အခါမှာပေါ်လာမှာနော် okay ကျွန်တော်အဲ့ပုံမှန်လိုချင်တာမဟုတ်ဘူး header ရှိမယ်ဗျနော်ပြီးရင်header view header မဟုတ် sorry more header ရှိမယ်နော် more body ရှိမယ်ပြီးတော့ရင် more footer ရှိမယ် okay သုံးမျိုးပေါ့နော် more content ဆိုတော့မိတ်ဆွေသိပြီးတော့ content ဆိုတော့စာသားတွေပါတယ်အားလုံး content လို့ခေါ်တော့ကျွန်တော်အခုတော့ဒီနေရာမှာကျွန်တော်စာသားပဲထည့်သွားမယ် H1 နဲ့စာသားလေးထည့်မယ်ဒီကောင်ဘာလို့ပေးမလဲဆိုတော့ more title ပေါ့ more title hello ပဲပြီးတော့ hello ဒါဆိုကျွန်တော် more title လေးပြီးသွားပြီကျွန်တော်တစ်ဆင့်ချင်းပြီဖြည်းဖြည်းချင်း run သွားမယ်နော်အားလုံးပြီးမှ run သွားဘယ်လိုဖြစ်သွားမှမသိပါဘူးဒါ more title လေးရပြီဟောမှာ body ဘိုင်းနဲ့ footer ဘိုင်းရှိမယ် okay ကျွန်တော် body ဘိုင်းထည့်ဖို့တော့ကိုပြီးတဲ့နဲ့စာသားလေးထည့်လိုက်မယ်တော့စာသားလေးနောက်တစ်ခေါက်အသစ်ပြန် run မယ်
နော်ကျွန်တော်ခလုတ်လေးနှိမ့်လိုက်လို့ရှိရင်ကျွန်တော် model tire တော့ပေါ်ပြီးစပြီးပေါ်လာသူ့မဲ့သူ့ပြန်ပိတ်ဖို့တော့ကျွန်တော်ခလုတ်လေးတစ်ခုထပ်ပြီးဖန်လိုက်အောင်အဲ့ဒါကိုကျွန်တော်ဘာမှဖန်နေမလဲဆိုတော့ဒီ model folder ထဲမှာဖန်နေမယ် button ပေါ့ class ကပါပေးမယ်ဆိုတော့ close class ရှိမယ် button နဲ့ကိုလည်းကျွန်တော် close လို့ပဲပေးလိုက်နောက်တစ်ခေါက်ပြန်ရမယ်ဟော close ရဟာလေးရောက်လာတကောင်နှိပ်လို့ရပြီနော်ဒါတကောင်နှိပ်လိုက်အခုလောဆယ်မှာမပိတ်သွားသေးဘူးပိတ်သွားဖို့အတွက်က data data dismiss နော် data dismiss ဆိုတာလေချက်ပေးရမယ် data dismiss ကဘာလဲ model ပဲနော်ချက်ပြန်ရမယ်ခလုတ်နှိပ်မယ်နော်ခလုတ်လေးနှိပ်မယ်ပြီးတော့ close ကိုနှိပ်ကြည့်မယ် okay ပိတ်သွားဟဲ့လားနော်ဘာလို့ပိတ်သွားလဲ data dismiss လေးထည့်လိုက်တာဒီနေ့မှာကျွန်တော် model dialog ပေါက်တဲ့နေရာမှာကျွန်တော်အမျိုးမျိုးသုံးလို့ရအခုလို model dialog ပေါက်ဖြစ်သုံးမလားတခြားပေါ့ okay ကျွန်တော် form လေးတစ်ခုကိုအကျန်းကျွန်တော်လုပ်ပြမယ်မိတ်ဆွေတို့ကအဲ့ဒါကိုပို့ပြီးသားပါအောင်ကို idea နဲ့ကိုတစ်ချက်ပြီးဆွဲကြည့်ဆွဲလို့မရတဲ့ပြဿနာမရှိကျွန်တော်အတိုင်းလေးတော့ဖြစ်အောင်လို့ဒါပြီးလေ့ကျင့်ထားဖို့လုပ်အဲ့တော့ကျွန်တော်ဒီကောင် login လုပ်ပေးလိုက်နော် login လို့ hello world နဲ့မှာ login လို့ပြောင်းသွားပြီဒါလေးပဲရှိတယ်ဘာမှမဖြစ်သေးဘူးပြီးတော့ဒီ pinion ပေါ့ဗျာ pinion okay form နေရှိမယ် form နေကတော့ကျွန်တော်အသေးစိတ်နဲ့ပြောတော့တင်လဲတင်ထားပြီးသားလေ form group ရှိမယ် form group ထဲမှာပါမယ်ဆိုတော့အားလုံးသိတဲ့အတိုင်းပဲ label တစ်ခုပါမယ် import တစ်ခုထည့်လိုက်တာပေါ့ label username import type ကနော် test လို့ပေးလိုက်မယ် placeholder မှာ username တစ်ချက်ပြန်ကြည့်လိုက်အောင်ကျွန်တော် form လေးနော်ဒီပုံစံလေးဖြစ်နေအဲ့ဒါကိုကျွန်တော်နည်းနည်းလေးပို့ပြီးတော့အမြင်တောအောင်လုပ်ဖို့တော့ကမလုပ်ဘူး import type မှာ class ကိုပေးမယ် class က form control ဆိုပေးလိုက်မယ်ပြန်ကြည့်အောင်အခုဒီနေထားနေပြီးတော့ကြည့်တာနော်ဒါခုနက form control မပေးရသေးတဲ့အနေထားကျွန်တော်က form control ပေးလိုက်မယ်ဟောကြည့်လို့ကောင်းသွားပြီဒါ username မှာ username ရှိလို့ရှိရင်ဘာရှိအောင်မလဲ password ရှိဖို့လိုမယ်နော်password လိုမယ်ဒီနေရာမှာ password ပါချိန်ထားတယ် form control တိုင်းမယ် password ကိုထည့်လိုက်မယ်ပြန်နှိပ်ကြည့်အောင်ဟောအခုဆိုတော့ login form လေးအတွက် username နဲ့ password ရတယ် username နဲ့ password ပဲရဒီ close တဲ့ button ကဒါကိုပိတ်မှာလေနော်ဟို form အတွက်မဟုတ်သေး form အတွက်ဟာကိုကျွန်တော်ကဒီမှာဒါထည့်မယ် form အတွက်ကိုကျွန်တော် button လေးနဲ့ပဲကျွန်တော်ထည့်တော့မယ် button တိုက်တာပါလေ submit ကျွန်တော်ဒီမှာ login လုပ်ပေးခဲ့လိုက်မယ်ပြီးတော့ button လေးကိုနည်းနည်းတသိချင်တဲ့တော့ class ကို btn primary လို့ပေးခဲ့လိုက်မယ် control F နိုင်မယ်model လေးကိုပြန်နှိပ်လိုက် okay နော်အခုလို့ပုံစံလေးပြောရတော့ဒါ login form လေးကိုပဲနော်ဒီမှာ close ရစာသားကြီးအစာကိုနော် close ရစာသားကြီးစာကိုကျွန်တော်အဲ့မှာကျွန်တော်ကွန်ပျူတာမှာသုံးနေတာပိတ်မယ်ဆိုလို့ရှိရင်သုံးတဲ့အမှားချက်တွေရှိတော့အဲ့ဒါလေးထည့်ချင်လို့ရှိရင်ဘာတော့ထည့်လိုက်မလဲကျွန်တော်ဒီမှာ close နေရာမှာပေါ့ m time ဆိုထည့်လိုက်မယ်
ဒါလေးကလည်းနည်းနည်းပို့ပြီးတော့ပို့လာတာခုလို့ဆိုစာသားကြီးတက်စားလို့ရှင်ပိတ်ချလိုက်လို့ရโอเคကျွန်တော်ပြောပြတင်တဲ့ဒီ model ဒါတော့ပေါက်လေးရတော့ဒီလောက်ပဲဗျာနော်အခုနောက်ပိုင်းမှာကျွန်တော်အတူလေးတွေပဲတုတ်သွားတယ်အရင်ရှည်လို့ရှင်ငင်းငွေသွားပြီးတော့မကြည့်ကျင်တယ်မရှိမှာဆိုလို့โอเคအားလုံးပဲအဆင်ပြေကြပါပြီဗျာနော်